မင်္ဂလာပါရှင် FNI ရဲ့အလုံးစုံမော်တော်ယာဉ်အမခန်နဲ့ပတ်သက်တဲ့ချက်လက်တွေကိုရှင်းပြပေးမှာဖြစ်ပါတယ်။လမ်းပေါ်မှာတည့်တည့်သွားလာနေကြတဲ့ကားတွေလူတွေအပြင်မျောမန်းနိုင်တဲ့အနေအရာလည်းအများကြီးရှိပါတယ်။ကိုယ့်ရဲ့မတော်တဆမှုကြောင့်ပဲဖြစ်ဖြစ်၊ခြားသူတရားရဲ့ပေါ်ဆမှုကြောင့်ပဲဖြစ်ဖြစ်မတော်တဆမှုတွေဖြစ်တဲ့အချိန်မှာဆုံးရှုံးပမာဏကလည်းမျောမန်းနိုင်အောင်ကြီးမားပါတယ်။မတော်တဆမှုတစ်ခုခုမှာပျက်စီးသွားတဲ့ယင်းရဲ့တံပိုးတွေအပြင်ဥတီကိုက်မှုမှာပါဝင်တဲ့လူတွေရဲ့တိကျတဲ့အရာချင်းနဲ့တိတ်ဆုံးခြင်းတွေအထိဆုံးရှုံးမှုတွေအများကြီးရှိနိုင်ပါတယ်။ဒီလိုယင်းမတော်တဆမှုတွေကြောင့်ဖြစ်တဲ့ဆုံးရှုံးမှုနဲ့တိကျတဲ့အရာချင်းတွေအပြင်ပျက်စီးသွားတဲ့သူတို့ဘာရဲ့ပစ္စည်းတွေအတွက်ပါရော်ဒီပြန်လဲပေးရတဲ့အခဏာရဲ့အလုံးစုံမတော်ရင်အမခန်နဲ့ပတ်သက်ပြီးပြောပြပေးချင်ပါတယ်ရှင်။လူကြီးမင်းတို့ရဲ့တမူကြီးကားတွေကိုအလုံးစုံမတော်ရင်အမခန်ထားပြီးနောက်ပိုင်းမှာအကြောင်းတစ်ခုခုကြောင့်မတော်တဆယင်းထိခိုက်မှုဖြစ်တာ။ဒါမှမဟုတ်ယင်းအလိုလျောက်မိလောင်ကျွမ်းတာ။ဒါမှမဟုတ်အခြားမိကုဆက်လောင်ကျွမ်းတာ။ပြီးတော့အလိုတမာဖြစ်စီခံရမှုတွေကြုံလာတဲ့အချိန်မှာပျက်စီးဆုံးရှုံးမှုတွေအတွက်ရော်ဒီပြန်ရမယ်အပြင်ယင်းတိုင်းမှုကြောင့်တစ်ဖက်ယင်းပျက်စီးတာ၊လူကိုယ်တိုင်ထိခိုက်ဒဏ်ရာရတာနဲ့လူသေဆုံးမှုတွေအတွက်ပါအကာအကွယ်ရရှိနိုင်ပါတယ်။ဒါအပြင်စစ်ဘေးသဘာဝဘေးကာကွယ်ခံရမှုနဲ့ရှေ့လေကာမန်တွေအတွက်ပါထပ်ဆောင်အာမခံထားခြင်းတွေရဲ့ဆိုလို့ရှိရင်တော့အပိုပရီမီယံဈေးပေးပြီးအကာအကွယ်ရယူနိုင်ပါသေးရှင်။ပရီမီယံနှုန်းကိုတော့ယင်းတန်ဖိုးယင်းမျိုးစာအသုံးပြုပုံနဲ့အင်ဂျင်ပါဝါပေါ်မူတည်ပြီးတော့ပရီမီယံဇာတ်တိုင်းတွက်ချက်ပြီးတော့ခမန်းအနေနဲ့တစ်နှစ်ကိုယင်းတန်ဖိုးရဲ့တရားခိုင်နှုန်းကနေ200ခိုင်နှုန်းတွင်ကျတင်မှာဖြစ်ပါတယ်။ဥပမာတိန့်တရားကိုပိုင်ကားစီအတွက်တစ်နှစ်ကိုသိန်းဝင်ရလောက်ပဲကျတင်ပါပါ။အပိုထပ်ဆောင်ခန်းစားဝင်ရှိတာကတော့အမခန်ထားသူတူရဲကတစ်ချိန်တည်းမှာရင်းဆဲသီးဒါမှမဟုတ်ရင်းဆဲသီးနဲ့အထက်အမခန်ထားမယ်ဆိုလို့ရှိရင်ရှော့နှုန်းနေနဲ့အခြေခံပရီမီယံရဲ့10ရာခိုင်နှုန်းကိုရှော့ပေးသွားအောင်ပါ။အလုံးစုံမတော်ရင်အမခန်မှာကာသနာကတရားဝင်ခွင့်ပြုထားတဲ့ယင်းနေအပြင်ဝင်ချီဇက်၊မြေသေးဇက်၊မြေတူးဇက်စတဲ့ mobile plan တွေအထိအမခန်ထားပေးနေပါတယ်။အမခန်တက်တန်းကအနည်းဆုံး3လကနေအများဆုံး1နှစ်အထိရရှိနိုင်ပါတယ်ရှင်။အမခန်ထားမယ်ဆိုလို့ရှိရင်တော့ရင်ပိုင်ရှင်ဒါမှမဟုတ်ရင်ကိုတောင်းဝင်ယူကြည့်ချက်တဲ့လူက owner book detax အယောင်ဝင်စာချုပ်စတဲ့လိုအပ်တဲ့စာရိုက်စာတမ်းအနေနဲ့အတူတူရင်ရဲ့ကာလပတ်စဉ်အတိုင်းအမခန်ထားနိုင်ပါတယ်ရှင်။ရော်ကျင်းအနေနဲ့ပြုပြင်လို့မရလောက်အောင်လုံးဝပြည့်စုံသွားတဲ့အခါမှာတော့လူချင်းမင်းတို့အမခန်ထားတဲ့ရင်တန်ဖိုးအတိုင်းပြီးရောမှာဖြစ်ပြီးတော့စိတ်ဒေသပြည့်စုံမှုတွေအတွက်ကိုတော့ပြည့်စုံသွားတဲ့ရင်စိတ်ပိုင်းလိုက်ပြုပြင်လဲလဲတက်ဆင်သေးမှာပဲဖြစ်ပါတယ်ရှင်။အမခန်တက်တန်းနဲ့အတွင်းမှာရော်ကျင်းတောင်းခံခြင်းမရှိဘူးဆိုလို့ရှိရင်တော့တက်တန်းတိုးတဲ့အခါမှာကားအမခန်အချိန်ခံပရီမီယံပေါ်ကနေရှော့ပေးအောင်မှာနော်။ပြီးတော့တက်တန်းတင်းမှာပိုင်ရှင်ပြောင်းလဲခြင်းရင်ပြောင်းလဲခြင်းတွေလည်းပြုလုပ်နိုင်ပါသေးတယ်။မတော်ဆမှုတွေဆိုတာဘယ်သူမှကြိုတင်မမြင်နိုင်သလိုမျှော်မှန်းလို့လည်းမရပါဘူးရှင်။အားကြောင့်မလို့လူကြီးမင်းတို့ရဲ့တမိုးကြီးလာတဲ့ကားတွေကို FNI မှာလုံးတော်မတော်ရင်အမခံထားခြင်းအပြင်ပူပန်တော့ကကင်းဝေးပြီးတော့ချိတ်ချတဲ့နာကတ်ကိုပိုင်ဆိုင်နိုင်ကြပါပြီရှင်။တော့ကကင်းဝေးစေးစေးနိုင် FNI